အလုံးမင်းငလာပါဗျခေါနဲ့တော်ကြီးများအလုံးစိမ့်ချမ်းလာခြင်းကိုယူကြပါမြင်နေရှိကြပါသည်ကျွန်တော်ဒီနေ့ပြောွေးနေတာမြေတိခုံးနဲ့မှတွင်တွင်ဒီဇမာလာဆက်ရှိရက်နေမွေးသူတွေရဲ့ဘဝကံကြမ္မာအစူကောင်နေတိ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 ုက်တဲ့အကြောင်းအရာတွေဘဝပြတ်တမ်းမှုပုံစံတွေကိုပြောပြပေးနေတာဖြစ်တယ်ဒီနေ့မွေးတဲ့သူတွေကအကြောက်တရားကင်းတယ်ဘ누구မှဂရုမစိုက်တတ်ဘူးဘ누구ကမှငေါ့တော့ဘ누구လည်းဘလိုလာပြောမယ်ပါ냐ဆိုတော့အကြောက်တရားကိုကင်းနေတယ် ဖြောင်းပတ်တဲ့တည်ကြည့်တဲ့လူကြီးလူကောင်းဆန်တယ်ဆိုရင်တိတ်ပြီးအောင်းမြန်သွားတတ်ပြီးတော့ရက်ဆက်ပြီးကောက်ကြည့်ပြီးဆိုလဲသူများထက်ရက်ဆက်ဆက်ကောက်ကြည့်တတ်တဲ့လူတွေဖြစ်တွေ့ရတယ်။စိတ်အင်းစည်စနာကောင်းအောင်လေ့ကျင့်ပေးနိုင်ပြီးတော့တဖြည်းဖြည်းတဖြည်းဖြည်းနဲ့လူချစ်လူခင်များလာလေလူတွေရောဖြစ်လာနိုင်နေ။အလောတကြီးရှားရှင်လဲတိမ်ကြုံလှုပ်တတ်တယ်။ကိုကလူကြီးဖြစ်လာတော့ကို့ဝန်နှန်းနေလေလှုပ်ရှားရှိတာမဟုတ်ဖ ೇನೆ လည်နေတာဆိုလိုတော့အကုန်လုံးကိုမျက်စီစုံမေးစူးတယ်ပြောပြစ်တယ်အလုတ်ရှင်ဆိုရင်လေ ဝဏ္ဏနေကိုမှညာတဲ့ဦးမကြိုက်ရင်တခါတည်းတော်မင်းထွက်တော့ဆိုလို့ပြောလိုက်တဲ့လူတွေအဖြစ်တွေ့ရတယ်ကိုကိုတန်ကလည်းတလွဲလို့လို့မှားနေလို့ါတော့ကိုရအောက်ချီဝဏ္ဏပဲဖြစ်ဖြစ်နော်ဘလို့ဝဲဖြစ်ဖြစ်တောင်းပန်ဖို့လက်မနေကြအောင်ကိုမှန်နေရင်လည်းဘုဒ္ဓဥမာက္ခဥမဆိုင်အောင်ဆိုတဲ့ပုံစံမျိုးတွေတွေ့ရတယ်ဒီနေ့မှုရတဲ့သူတွေကကိုကိုကိုယုံကြည်မှုရှိအောင်ကိုကိုကိုယုံကြည်ချက်ကိုကိုကိုလေးစားအောင်နေတတ်တယ်ဒါကြောင့်အမဲတန်းကိုဟိုကိုနဲ့ပတ်သက်တဲ့ကိစ္စတွေမှာ ယုံကြည်မှုလွန်ကဲနေကြတဲ့လူတွေဖြစ်တွေ့ရတယ်။ငါလုံရင်ဖြစ်တယ်။ငါလုံရင်အောင်မြင်မယ်။ငါပြောရင်ရမယ်ဆိုတဲ့စိတ်မျိုးအမြဲတမ်းခင်အောင်းလာတတ်တယ်။တစ်ဖက်သားဘောဆွဲဆောင်နိုင်တဲ့လူတွေဖြစ်တဲ့အတွက်စံအားကောင်းကြတယ်။အခြေအနေတွေမှာလူချစ်လူခင်များကြတာမျိုး။เนาะကိုယ်မျက်နာကိုယ်စကားပြောတာလေးကိုသဘောကျပြီးတော့ဟိုဟာဖြစ်တဲ့အတွက်စံအားကောင်းတဲ့အတွက်အဲဒီစံအားတွေကိုတော့ရှောင်းနိုင်မှုလို့တယ်။ဒီနေ့မှုတဲ့သူတွေကပညာရေးနယ်ပယ်မှာတရိပ်ထားမှာ ကိုစိတ်ပါရင်လုံမယ်စိတ်မပါရင်ပြစ်ထားမယ်ဆိုတော့အကြည့်ပါတယ်ဗျကိုစိတ်ပါလို့လှုပ်လိုက်ရင်တော့အိပ်ပညာရတဲ့ခုသူများတစ်နှစ်တော့လောက်ကြရရလောက်ကိုကိုက၃လောက်နဲ့တက်အောင်လုံနိုင်တယ်ရည်ချင်းရှိတယ်စိတ်မပါလို့ကတော့ဂရုမကြည့်ဘူးဆိုတဲ့ပုံစံမျိုးတွေ့ရတယ်ဒီစိတ်ကတော့ဒီခါလေးကို့ကိုဒုက္ခပေးနိုင်တယ်တရိပ်ထားမှာကအချစ်ရေးတွေမှာကိုကစိတ်ကောက်လုံးနေသူဖြစ်တတ်တယ်ယောက်ျားလေးပဲဖြစ်ဖြစ်မိန်းကလေးပဲဖြစ်ဖြစ် ထွက်ခနဲဆိုစိတ်ဆိုးစိတ်ကောက်တတ်တာဖြစ်တဲ့အတွက်အိနောင်ဘတ်ဒါမှမဟုတ်ကိုယ့်ရဲ့ချစ်သူအဲ့လိုလူမျိုးကကိုယ့်ကိုကြကြနေစိတ်ပြတ်သွားတတ်တယ်။ဒါလေးတစ်ခုသတိထားပါ။အပြွေရလာလို့သားသမီးတွေရလာရင်အမြဲတမ်းကိုယ်သားသမီးတို့အောက်လန့်ငယ်သားတို့အတွက်တော့လူပြိုကြီးအပြိုကြီးတွေဆိုလဲဟဲ့ငါတူတူမအတော့ဟဲ့ဆိုပြီးတော့ပူပန်နေရတဲ့သူတွေဖြစ်လေတွေ့ရတယ်။ဘဝမှာငွေနဲ့နေနေတယ်တဲ့ငွေကြီးချင်းနဲ့ပဲတည်းမကြခဏအဆုပ်လိုက်အပြုံလိုက်ဝင်လာမျိုးအဲ့လိုမှမရဘူးဆိုတော့တစ်ချိန်ချိန်မှာ အမွေရတာမျိုးထီပေါက်တာမျိုးစတဲ့ပြေဒီလိုမျိုးငွေကြီးကြီးနဲ့ပတ်သက်ပြီးတော့အဝင်များတယ်တခုတ်ဆိုတာငွေကိုစုလို့မရဘူးတဲ့ငွေမစုဘဲနဲ့ရွှေတွေစုတာမျိုးတခုတ်ကိုစုတာမျိုးဟာသာသာရှင်အတွက်ပိုကောင်းတယ်ငွေလက်ထဲမှာများများစားစားကန်နိုင်ရင်ကုံမှုအကြောင်းပေါ်လာတတ်တယ်အဲ့တော့ငွေရတော့တတ်နိုင်ရင်တော့ချင့်ချင်ပြီးတော့အုံးပါဆွဲပါတခုတ်ကောင်းတာအเจ้าမျိုးကြောင့် ငါစမဘီဒုခရောက်တယ်ဆိုရင်လေဟိုလူအပြစ်တင်ဒီလူအပြစ်တင်မဟုတ်ဘူးကံကိုပဲပုံချပြီတော့ဖြည့်သိမ့်နှံ့ကြရတဲ့သူတွေအပြစ်တွေ့ရတယ်ပညာရင်းနဲ့ပတ်သက်ပြီးတော့ပညာရဲ့အဆုံအဆုံကိုသင်ယူလို့သိရှိပေမဲ့လေအရွယ်ရောက်လာတဲ့အခါကျရင်စီးပွားရေးလမ်းကြောင်းတစ်ခုပေါ်ရောက်သွားရင်အကြောင်းကိုစမသက်ချင်တဲ့လူတွေအပြစ်လေတွေ့ရတယ် အထူတက်တို့ကြောင်းသားဘွားအချားလိုလို့နေအချားလိုကဆင်မြတော်ပြီးကွာကြောင်းမတက်တော့ဘူးဒီလိုပဲလုတ်တော့မှဆိုပြီးဖြစ်သွားတဲ့တည်းဒါကြောင့်ဖြစ်နိုင်အကြောင်းပြီးတဲ့အထိကိုစာတစ်ခုကလွဲလို့ကျန်တော်စိတ်မဝင်စားအောင်ပိုကောင်းပါတယ်အတတ်ជីပန်းရောက်လာရင်တော့အိုးစားတာကောင်းတယ်ဒါပေမဲ့တားသမီးကြောင့်ကောင်းတာမဟုတ်ဘူးကိုပေါကောကိုတော်လို့ကိုကျိုးစားလို့ကောင်းတာဖြစ်နိုင်တယ်တားသမီးအချိုးကတော့ထိုးကြတာမခံစားဘူးဟေ့တားသမီးပြေးလို့ခြံတာတယ်ဆိုတာမျိုးတော့မဟုတ်နိုင်ဘူးကိုပေါကောကိုတော်လို့ကိုပေါကောကိုနော်အမွေအနှစ်ကိုပေါကောကိုခြံတာနိုင်လို့ ဥစားတာကောင်းနိုင်တယ်ဆိုတဲ့ပုံစံမျိုးကျွန်တော်တို့တွေ့ရတာဖြစ်တယ်အိနောက်ဘက်အပေါ်မှာတော့မိမိကနိုင်ထက်စင်းနေလှုပ်လို့တဲ့စိတ်လေးရှိတယ်ဗျာဒါလေးကိုတော့နည်းနည်းချင့်ချိန်စေခြင်းတယ်မိန်းကလေးဆိုလဲအိနောက်ဘက်ကငါပြောတာဖြစ်ခဲ့မှာဆိုလဲစိတ်ကြီးတော့မမွေးပါနဲ့မကောင်းပါဘူးเนาะအဲ့ဒါအားအနေချက်ရှိပါတယ်အိနောက်ပြုတ်ရင်တော့ကျွန်တော်အကြံပေးခြင်းတာငယ်တဲ့လူဘယ်ပြုတ်စေခြင်းတယ်ကိုကအခုတစ်ထအသက်ကြီးတဲ့လူဆိုရင်အိနောက်တတ်တန်အတိုင်းတားတခုရောက်လာပြီဆိုတော့ကိုအိနောက်ဘက်ပေါ်စိတ်ကုန်သွားပြီးတော့ငယ်အနောက်ကိစ္စတွေ ပေါ်လာနိုင်နေဆိုတာဖြစ်တဲ့အတွက်အိမ်အောင်ရင်အိမ်အောင်ဘက်ကိုကိုက်ထငေတဲ့လူကိုဦးစားပေးယူစီချင်တယ်။ကျမအေးနဲ့ပတ်တဲ့ရင်တော့ငငယ်ကလေးကကျမအေးကဟိုနဲ့နဲ့ဒီနဲ့နဲ့ဆိုပြီးတော့တရှောင်ရှောင်တော့ဖြစ်တတ်တယ်။ဟိုကြီးကြီးမားမားကြီးဖြစ်တာမျိုးတော့မဟုတ်ဘူး။အေးအိမိလိုလိုနှာစည်းလိုလိုခေါင်းကိုက်လိုလိုယောဂါရှာလို့ရအောင်ကြီးကြီးမားမားတော့မဟုတ်ဘူး။အာဂန်နုယောဂါလေးတွေတော့မကြာခဏဖြစ်တတ်တယ်ဆိုတဲ့ပုံစံမျိုးတော့တွေ့ရတယ်။အသက်ကြီးပိုင်းအိုလာပြီးဆိုရင်ဘယ်လိုယောဂါတွေကိုယ်ဒုက္ခပေးနိုင်လေ။ အထူးသဖြင့်နှလုံးရောဂါကိုပဲတည်ထားဖို့လိုတယ်နှလုံးအားအနယ်ဆုံးလို့တွေ့ရတယ်။ဒီနေ့မှွေးတဲ့သူတို့အတွက်အကျိုးပေးတဲ့အရာကအနည်းရောအပြရောအစိမ့်ရောဖြစ်တဲ့အကျိုးပေးတဲ့ကဏန်းတွေက2ကဏန်း5ကဏန်း6ကဏန်းဒီကဏန်းသုံးခုကတော့အကျိုးအပြေဆုံးဖြစ်တွေ့ရတယ်။ဒီနေ့မှာအောင်မြင်ကြောကြားတဲ့လူတွေကဘယ်သူရှိတယ်ဒီဇမာလာ18ရက်နေ့မှာအောင်မြင်ကြောကြားတဲ့လူတွေဖြစ်မင်းသားဘရက်ပစ်တွေ့ရတယ်။နော်နောက်ပြီးစီတာရှိတယ် ဒီလိုလိုမျိုးတွေကအောင်မြင်ကြောကြတဲ့သူတွေပြ widetilde ရတယ်ဒီဇင်မာလာဆက်ရှိရနေမူတဲ့သူတွေအလုံးပျော်ရွှင်တဲ့အောင်မြင်တဲ့တိုးတက်ကြီးဝတဲ့ဘဝတွေကိုပိုင်ဆိုင်နိုင်ကြပါသေးဗျာ